င်္ဂလာပါရှင်ကျွန်မခင်ယူပါပါ DVB ရုံးမြန်တန်ကြားရဲ့နေ့လယ်12နာရီသတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်ကိုဗစ် -19 ရောဂါကူးစက်ခံရတဲ့အတ္တိပြုလူနာအသက် 1910 ရောက်တွေ့ရှိခဲ့ပြီးလူနာ48ရောက်ထပ်မံသေဆုံးခဲ့တယ်လို့ကျွမ်းမိုင်နဲ့အားကစားဝန်ကြီးဌာနရဲ့အောက်တိုဘာလ17ရက်နေ့ည8နာရီထုတ်ပြန်ချက်အရသိရပါတယ်အောက်တိုဘာလ10ရက်ည8နာရီကနေ17ရက်နေ့ည8နာရီချိန်အထိတခွဲနမူနာစုစုပေါင်း 14,809 ခုကိုစစ်ဆေးပြီးစီးခဲ့ရမှာကိုဗစ် -19 လူနာသက် 1910 ရောက်တွေ့ရှိခဲ့တာပါကုသရေးဌာနတွေဝေဘာကီအထူးကုဆေးရုံကြီးနဲ့တောင်ကလာပါဆေးရုံကြီးတွေမှာစုစုပေါင်းကရင် 1029 ခုမှာလူနာ 9,589 ရောက်ကုသမှုခံယူနေရတယ်လို့လည်းဆိုပါတယ်ဒါပြင်ရန်ကုန်တိုင်းအတွင်းအသွာလာကန့်သက်ထားရှိတဲ့နေရာတွေကအတိပြုလူနာတွေနဲ့ထိတွေ့ခဲ့တဲ့သူတွေထက်ကရောဂါပိုးမတွေ့သူ659ယောက်ကိုနေအိမ်တွေမှာအသွာလာကန့်သက်စောင့်ကြည့်ထားတယ်လို့လည်းထုတ်ပြန်ကြမှာဖော်ပြပါရယ်မြန်မာနိုင်ငံမှာအောက်တိုဘာလ17ရက်နေ့ည8နာရီချိန်ထိ COVID-19 အတိပြုလူနာ 29,954 ယောက်သေဆုံးသူ646ယောက်နဲ့ဆေးရုံကဆင်းခွင့်ရရှိသူ9,542ယောက်ရှိပြီလို့ကျွမ်းမိုင်နဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ထားပါရယ်ရှင်ကချင်ပြည်နယ်အတွင်းမြို့နယ်တွေမှာအော်တိုဘားလာ17ရက်နေ့ညနေအထိဆင်းရင်းတွေအရကိုဗစ်ရောဂါဖြစ်ပွားသူဦးရေစုစုပေါင်း80ရှိလာပြီလို့ကိုဗစ် -19 ထိန်းချုပ်ရေးနဲ့အရေးပေါ်တုံ့ပြန်ရေးကော်မတီရုံးကနေသိရပါဗျ။ကချင်ပြည်နယ်မှာကိုဗစ်ရောဂါဖြစ်ပွားသူမြကြီးနားမြို့မှာ4ယောက်၊ဖားကန့်မြို့မှာ46ယောက်၊မုံညင်းမြို့မှာ15ယောက်၊မိုးမောက်မြို့မှာ1ယောက်၊မိုးကောင်းမြို့မှာ4ယောက်နဲ့စုစုပေါင်းအယောက်80တွေ့ရှိထားတာပါ။အော်တိုဘားလာ17ရက်နေ့အထိဆင်းရင်းတွေအရဆေးရုံကဆင်းလူနာ44ယောက်ရှိပြီဖြစ်ပြီးဆေးရုံတက်ပြီးကုသနေရစလူနာကတော့26ရှိနေပါတယ်။ကချင်ပြည်နယ်အတွင်းမှာအော်တိုဘားလ17ရက်နေ့စီးရင်တွေအရကိုဗစ် -19 ရောဂါပိုးရှိမရှိတခွဲအဖြစ်ဆောင်ဆိုင်သူကတော့616ယောက်ရှိပြီးအသွားလာကန့်သက်ခံထားသူ3600ရှိတယ်လို့ကချင်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကသတင်းထုတ်ပြန်ထားပါရရှင်။မန္တလေးမှာကိုဗစ်လူနာတွေများလာရင်ထားနိုင်မှုအလဲပိုင်းတိုင်းစစ်ဌာနချုပ်ကနေလူနာ200ဆအတွက်အသင့်ပြင်ထားပါတယ်။ဒီသတင်းကိုနိုင်လင်းဦးကပေးပို့ထားပါရရှင်။မန္တလေးခရိုင်ပသိမ်နီမြို့နယ်ကမဲငုံတက်မတော်အငိမ့်စားအင်အားနီးမှာရှိတဲ့အရင်တက်မတော်တရေဆက်ယုံဟောင်းနေရာကိုကိုဗစ် -19 ကုသရေးယာယီဆေးရုံတစ်ခုအဖြစ်လှုပ်ဆောင်ထားကအမျိုးသားတရာအမျိုးသမီးတရာစုစုပေါင်းလူနာ200ဆအတွက်အသင့်ပြင်ထားပါတယ်။ရောက်ရှိလာမဲ့ကိုဗစ် -19 ရောဂါအတည်ပြုလူနာတွေအတွက်ကုသပေးဖို့ဆေးဘက်ဆိုင်ရာပစ္စည်းတွေအသင့်ရှိနေပြီးအရေးပေါ်ကုသရေးအတွက်လည်းပြင်ဆင်ထားကလူနာတွေအတွက်အစားအသောက်တွေကိုလည်းစီစဉ်ပေးမှာဖြစ်ပါတယ်။မန္တလေးမှာကိုဗစ်လူနာတွေများလာရင်ထားမှာဖြစ်ပြီးအစင်းသစ်ဖြစ်အောင်လှုပ်ဆောင်ထားကဘယ်အချိန်ထားမယ်ဆိုတာကိုတော့မသိရသေးဘူးလို့လေဘန်တိုင်းစစ်ဌာနချုပ်မှဘုံမူကြီးစိုးကြည့်ခင်ကပြောပါတယ်ကျွန်တော်တို့ကလေလူတွေပြင်ထားတာပေါ့နော်မန္တလေးမှာကျွန်တော်ကိုဗစ်ဟိုပေါ်စစ်တင်များလာလို့ရှိရင်ထားလို့ရအောင်ပေါ့ဟိုဘယ်ကြီးထားမယ်တော့ကျွန်တော်တွေပြောပြင်ထားတယ်ဟာဒီလူလူတွေပေါ့အဓိကပတ်ဖိတ်ပဲများလာလို့ရှိရင်ပေါ့နော်များလို့ရှိရင်ကျွန်တော်ထားလို့ရအောင်ကျွန်တော်ဘယ်ပြင်ထားပြီကိုဗစ် -19 ရောဂါအတည်ပြုလူနာတွေကိုဘယ်လိုချိတ်ဆက်တင်ဖို့မလဲတိုင်းဆိုရဖွဲ့နဲ့ဘယ်လိုလှုပ်ဆောင်မယ်ဆိုတာကိုတော့မသိရပါဘူး။အလဲပိုင်းတိုင်းစစ်ဌာနချုပ်ကနေကိုဗစ် -19 ကုသရေးယာယီဆေးရုံပြင်ဆင်ထားတာနဲ့ပတ်သက်လို့တရားဝင်မသိရသေးဘူးလို့မန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ဝင်လျှက်စစ်စွမ်းရည်နဲ့စောက်လို့ရေးဝန်ကြီးကဆိုပါတယ်။အဲ့ဒီကကျွန်တော်ဘာမှမသိပါဘူးဗျာ။ဆေးရုံပြင်လာတဲ့ကိစ္စလည်းမသိပါဘူး။ကျန်တာလည်းပဲချိတ်ဆက်လာခင်ဗျာဒုတိယကချိတ်ဆက်လာမကျအဲ့ဒါလည်းမသိဘူး။ဆိုတော့ကအဲ့လိုပြင်ဆင်ထားတယ်ဆိုတော့ကိုကျွန်တော်အနေနဲ့တရားဝင်သိရှိမရှိဘူးเนาะမန္တလေးတိုင်းဒေသကြီးမှာအော်တိုဘားလ10ရက်နေ့အထိကိုဗစ် -19 ရောဂါဓာတ်ခွဲတည်ပြုလူနာ900နီးပါးရှိနေပြီဖြစ်ပြီးမန္တလေးခရိုင်အတွင်းမှာပိုးရွေလူနာ364ဦးရှိကအဲ့ဒီထဲမှာ2ဦးသေဆုံးထားပါတယ်ကျွန်တော်နိုင်လင်းဦးပါပဲခူးမြို့ကစားဝတ်နေရဲ့အခက်အခဲဖြစ်နေတဲ့အိမ်ဆောင်စု9000ကို We Left ပဲခူးအဖွဲ့ကနေဆန်အပါဝင်အခြေခံစားသောက်ကုန်ပစ္စည်းကိုမျိုးလိုက်လံလှူဒန်းပေးခဲ့ပါတယ်အခြေခံလူရန်စားတွေမှာစာဝန်တွေရဲ့အခက်အခဲတွေဖြစ်နေတာတွေကိုထောက်ပံ့လှူဒန်းတာတွေလုပ်နိုင်ဖို့ဘကိုးမြို့ကမြို့မိမြို့ဖတွေအလှူရှင်တွေစုပေါင်းပြီးအဖွဲ့ဝင်18ယောက်နဲ့ We Left ဘကိုးအဖွဲ့ကိုပြီးခဲ့တဲ့10ရက်လောက်ကစတင်ပြီးဖွဲ့စည်းခဲ့တာပါအခုဆိုရင်တော့အဲ့ဒီအဖွဲ့ကနေဘကိုးမြို့ကအိမ်ဆောင်စုပေါင်း9000မှာတိုင်အောင်ကိုကျပ် 8000 လုံးနဲ့ကျပ်သိန်း 400 ဘူးဆန်အပါဝင်ပစ္စည်း9မြို့ကိုအော်တိုဘားလ17ရက်နေ့ကစပြီးလိုက်လံလှူဒန်းပေးနေတယ်လို့ We Left ဘကိုးအဖွဲ့ရဲ့ဥက္ကဋ္ဌဖြစ်သူဦးတင်ဆိုကပြောပါတယ်အခုကိုဗစ်ကာလမှာပဲခူးမြို့ကတချို့ရက်ကွက်တွေမှာတနေ့ကိုထမင်းတက်တက်ပဲစားနေရတဲ့အနေအထားတွေအထိရှိနေတဲ့နေရာတွေလည်းရှိပါတယ်။အယုဒ္ဓယ်ပြီးခဲ့တဲ့ရက်ပိုင်းကအခက်အခဲတွေဖြစ်နေတဲ့ရက်ကွက်တစ်ခုကိုကင်တိုင်းသားရဲဝင်ကြီးနော်ဖွဲ့ဆေးကလည်းဆန်အပါဝင်ပစ္စည်း9မျိုးကိုတောက်လှူဒန်းခဲ့ပါသေးတယ်ရှင်။
မွန်ပြည်နယ်မှာကိုဗစ်အတည်ပြုလူနာ18ယောက်ထပ်မံတွေ့ရှိခဲ့တယ်လို့မွန်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကအောက်တိုဘာလ17ရက်နေ့ညပိုင်းမှာထုတ်ပြန်လိုက်ပါတယ်။ရောဂါပိုးတွေ့ရှိမှုအရဘီလင်းမြို့နယ်က17ယောက်အထိပါဝင်လာတာဖြစ်ပြီးကျန်တဲ့6ယောက်မှာတခြားတိုင်းနယ်ပြည်နယ်တွေကနေမွန်ပြည်နယ်ကိုဝင်ရောက်လာတဲ့ကုန်တင်ရင်ပေါင်းနဲ့ရင်နှောက်လိုက်တွေဖြစ်တယ်လို့လည်းဆိုပါတယ်။ဘီလင်းမြို့နယ်ကကိုဗစ်အတည်ပြုလူနာ17ယောက်မှာ10ယောက်ဟာကိုဗစ် -19 အတည်ပြုလူနာတွေနဲ့ထိတွေ့ထားတဲ့သူဖြစ်ပြီးကျန်တဲ့1ယောက်ကတော့ရန်ကုန်ကပြန်လာတဲ့သူဖြစ်ပါတယ်။ရောဂါပိုးကူးစက်ခံလိုက်ရတာ18ယောက်မှာအသက်9နှစ်နဲ့6နှစ်အရွယ်ကလေးငယ်2ယောက်လည်းပါဝင်ပါတယ်။မွန်ပြည်နယ်မှာအော်တိုဘာလ17ရက်နေ့ညပိုင်းအချိန်ထိကိုဗစ် -19 အတည်ပြုလူနာ400နီးပါးအထိရှိလာပါပြီရှင်။ရှမ်းပြည်နယ်အတွင်းကအဝေးပြေးကုန်တင်ရင်ပေါင်းနဲ့ရင်နှောက်လိုက်တွေကိုခရီးမသွားမီကိုဗစ် -19 ရောဂါရှိမရှိ Rapid Test Kit အသုံးပြုစစ်ဆေးပေးမှာဖြစ်ပြီးတရက်ကိုကျက်1000နှုန်းကောက်ခံမယ်လို့ရှမ်းပြည်နယ်အစိုးရရုံးရဲ့ဒုတိယညွှန်ကြားရေးမှူးကပြောပါရယ်။ဒီကြေညာချက်ကိုအော်တိုဘားလ12ရက်နေ့ကစတင်ဆောင်ရွက်သွားမှာဖြစ်ပြီးပြည်내အတွင်းကခရိုင်မြို့နယ်အားလုံးကိုပိုင်အုပ်ချုပ်ခွင့်ရဒေသအားလုံးကိုကြေညာထားတယ်လို့ဆိုပါတယ်။ရင်မောင်းရင်နောက်လိုက်တွေကိုမြို့လိုက်စစ်ဆေးမှာမဟုတ်တော့ဘဲပြည်내အထက်နောင်ချိုမြို့မှာသာစစ်ဆေးပေးမှာဖြစ်တယ်လို့ပြည်내ပြည်သူ့ကျန်းမာရေးနဲ့ကုသရေးဦးစီးဌာနမှကလည်းပြောပါရယ်။အခုလိုကြေညာချက်ကိုကာသမားတွေနဲ့ကုန်တယ်တွေကကြိုးဆိုကြောင်းဘဟုနဲ့ပြည်내ဆွာရဲ့လက်ညွန့်ချက်တွေကအပြောင်းလဲတွေမမြန်ဆန်မှုနဲ့အောက်ခြေအထိကြေညာချက်တွေကိုသိရှိဖို့လိုအပ်တယ်လို့ပြောပါရယ်။အခုလိုစစ်ဆေးပြီးစီးသွားတဲ့ကုန်ကားမောင်းနှင်သူတွေအနေနဲ့တမက်ကာလာအတွက်မှာတနိုင်ငံလုံးကိုမောင်းနှင်သွားလာခွင့်ရှိတယ်လို့လည်းသိရပါရယ်ရှင်။ကျမရဲ့ညွန့်ကြားချက်လိုက်နာမှုအေးအဆင်းရတဲ့စက်ရုံတွေကိုအော်တိုဘားလ12ရက်နေ့မှာပြန်ဖွင့်ခွင့်ပြုခဲ့ပေမဲ့ကိုဗစ်ဒုတိယလိုင်းအတွက်မှာ ABC အဆင့်တမက်ချက်တွေကိုတိကျစွာပြန်လည်ထုတ်ပြန်ထားတာမျိုးမရှိသေးတာကြောင့်ပြန်မစစ်ဖဲခွင့်မပြုဖို့မြန်မာနိုင်ငံလုံးဆိုင်ရာအလို့သမားတမက္ကများအဖွဲ့ချုပ်ကအော်တိုဘားလ17ရက်နေ့မှာတောင်းဆိုလိုက်ပါတယ်။အခုလိုတောင်းဆိုတာဟာပထမလှိုင်းအတွင်းကတမက်ချက်တွေနဲ့အေးအေးဆင်းရခဲ့တဲ့စစ်ရုံတွေကိုစစ်ဆေးမှုတွေထပ်မလုပ်ဖဲဖွင့်ခွင့်မပြုဖို့တောင်းဆိုနေရပါ။ကိုဗစ်အခြေအနေတွေအရ6ပေချရမှာပါ။အရင်ကပုံစံနဲ့ပဲပြန်စစ်ပြီးဖွင့်ခွင့်ပေးမယ်ဆိုရင်တောင်းကန့်ကွက်ပါတယ်လို့အလို့သမားတမက္ကများအဖွဲ့ချုပ်ဗဟိုကော်မတီကဥဝင်းစော်ကပြောပါတယ်။စက်ရုံနယ်မြေတွေဖြစ်တဲ့ရွှေပြည်သာမင်္ဂလာတုံမြို့နယ်တွေမှာပိုးတွေအတီးပီလူနာရာကျော်အထိရှိနေတဲ့အတွက်စက်ရုံတွေကိုစောင့်ကြည့်ရေးမှာအလို့သမားပြည်သူတွေပါပါဝင်လာနိုင်တဲ့တိုင်ကြားရေးရန်နေရာတစ်ခုဖန်တီးပေးဖို့ကိုမြန်မာနိုင်ငံလုံးဆိုင်ရာအလို့သမားများတမက္ကများအဖွဲ့ချုပ်ကတောင်းဆိုလိုက်ပါတယ်ရှင်။ရန်ကုန်တိုင်းကွန်းညံကုန်းမြို့နယ်မှာအော်တိုဘားလ17ရက်နေ့ကကိုဗစ် -19 အတီးပီလူနာ6ယောက်ထပ်မံတွေ့ရှိခဲ့ပြီး6လအရွယ်ကလေးငယ်တစ်ယောက်နဲ့ကျန်းမာရေးဝန်ထမ်းတဦးပါဝင်တယ်လို့မြို့နယ်ကျန်းမာရေးဦးစီးဌာနကနေသိရပါဗျ။6လအရွယ်မင်္ဂလေးဟာကွန်ကြံကုန်းမြို့တောင်ဘက်ပိုင်းရက်ကွက်မှာနေထိုင်သူဖြစ်ပြီးဦးလေးဖြစ်သူစီကနေရောဂါပိုးကူးစက်ခံခဲ့ရတာပါ။မကွေးတိုင်းဒေသကြီးအတွင်းမှာအော်တိုဘားလ17ရက်နေ့က9လအရွယ်ကလေးငယ်တစ်ယောက်အပါအဝင်ရန်ကုန်ပြန်17ယောက်မှာကိုဗစ် -19 ရောဂါပိုးတွေ့ရှိခဲ့တယ်လို့တိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနကလည်းပြောပါရတယ်။လူနာတွေကိုသက်ဆိုင်ရာမြို့နယ်အလိုက်စေကူတာပေးနေပြီးဆလင်းမြို့နယ်က9လသားအရွယ်ကလေးငယ်ကိုတော့မကွေးတိုင်းပြည်သူ့စေုံကြီးမှအထူးကြက်မဲ့ကူတာပေးနေတယ်လို့တိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဒေါက်တာခင်မောင်တန်းကလည်းပြောပါရရှင်။အချင်းပြည်နယ်ရွှေကူမြို့ကအိုးလုပ်ငန်းတချို့ကိုဗစ် -19 ကြောင့်မလို့ရပ်ဆိုင်ရမယ့်အခြေအနေတွေနဲ့ရင်ဆိုင်နေရပါတယ်။ဒီသတင်းကိုတော့ဇေယျချမ်းအေးပြပို့ထားပါရရှင်။ကချင်ပြည်နယ်ဗမော်ခရိုင်ရွှေကူမြို့ရဲ့အဓိကထုတ်ကုန်တစ်ခုဖြစ်တဲ့အိုးလုပ်ငန်းတွေဟာကိုဗစ် -19 ကြောင့်ရပ်ဆိုင်ရမယ့်အခြေအနေနဲ့ရင်ဆိုင်နေရတာပါ။ရွှေကူမြို့ကဥတွေကိုမြန်မာနိုင်ငံအနှံ့တင်ပို့ရောင်းချနေတာဖြစ်ပြီးကိုဗစ် -19 ကြောင့်ကုန်လမ်းရောရေလမ်းမှာတည်ယူပို့ဆောင်ရေးအခက်အခဲဖြစ်လာတဲ့အတွက်အိုးလုပ်ငန်းရှင်တွေဟာတင်ပို့ရောင်းချရတာမရှိသလောက်ဖြစ်လာပါဗျ။ကိုဗစ်ပစ်တဲ့အခါကျတော့စားကုန်တောက်ကုန်လည်းမဟုတ်တော့ရောင်းဝယ်တွေကတအားကိုနှောက်နေသွားတာပေါ့။အဲ့လိုမျိုးဆိုကြကြရောင်းဝယ်တွေကမဖြစ်ဘူးမဖြစ်တဲ့အခါကျတော့ဖြစ်တဲ့လူလေးပဲလုပ်နေရပေါ့တော့ဆိုကိုကမင်းပြန်ပြီးတော့မရင်းနိုင်ဘူးပေါ့တိတ်ပြီးတော့မှခိုင်ကိုဗစ်မဖြစ်ခင်ကတော့အရောင်းဝယ်လည်းပတ်တက်တော့ကိုရင်းနိုင်တယ်။အခုကအရင်းနီးရမပြောက်အောင်ကိုမနေစားဖို့ကတမျိုးရင်းကျင်တာတမျိုးဆိုမနေ့ကိုလက်ပအောင်လုပ်နေရဒေသခံဥလုပ်ငန်းရှင်တွေဟာရောင်းဝယ်ကြတာချိန်မှာပုံမှန်ကုန်တွေနဲ့ဆက်သွယ်ပြတ်တဲ့အထိဖြစ်လာတယ်လို့ဆိုပါတယ်ဥလုပ်ငန်းရှင်တွေရောလုပ်သားတွေပါစားဝတ်နေရေးအတွက်အဆင်ပြေသလိုဖြည့်ရှင်းနေရတယ်လို့ဆိုပါတယ်ကျမတို့မှာကုန်တွေစီလည်းမပိုးရဘူးကုန်တွေနဲ့လည်းဆက်သွယ်ရလုံးဝမရတဲ့ခါကျငွေရေးကြီးရေးမှာတအားပြဿနာတက်တယ်မိသားစုတနိုင်တမိုင်လောက်တဲ့လုံဟာဆိုလိုက်တဲ့ခါကျတော့စားဝတ်နေရတော့ကြက်တဲတာပေါ့ကိုရှိတဲ့ပစ္စည်းလေးတွေပေါင်းနှံသုံးရတာပေါ့ကုန်တယ်တွေစီရမရတဲ့စက်ကြောင်းပေါ့ဆိုအယောင်းဝယ်ရလဲခုရဲ့ပိုင်းကြတော့အိုးပစ္စည်းဆိုလိုက်တဲ့ခါကျတော့ဝယ်စားမဲ့လူကမရှိဘူးလေစားကုန်မဟုတ်တော့အဲ့ကြတော့မိသားစုတနိုင်တမိုင်ဆိုလိုက်တော့နည်းနည်းကြက်တဲတယ်
အလုံးငန်းရှင်တွေဟာကိုဗစ်-19ကြောင့်လုပ်ငန်းလေပတ်ဖို့ခက်ခဲနေတာကိုဖြေရှင်းဖို့နိုင်ငံတော်စီကချင်းငွေဒါမှမဟုတ်ထောက်ပံ့မှုတစ်ခုခုကိုမျှော်လင့်နေကြပါတယ်။ရွှေကူမြို့ဟာကချင်ပြည်နယ်နဲ့မန္တလေးတိုင်းရဲ့အဓိကကုန်သွယ်လမ်းကြောင်းတစ်ခုရှိရာမြို့ဖြစ်ပါတယ်။ကျွန်တော်ကဇေယချန်အေးပါ။ကုန်စည်ရောင်းချရင်ကျောင်းတက်ခေါလောင်ထိုးတန်ကိုမျှော်နေတဲ့နှစ်ပေါင်း30ကြာကျောင်းမ
chang wa alaka ni do bong ni. Alaka ni do bong so ro hu chang phwe ne de ma ko ma ba u bo. Ko chang ye khle de ye tan yong sain de bo. Ai chang de be bian yang mo. ဒီအချိန်မှာတော့ဒေါ်သင်္ကြီးတယောက်သူနှစ်ပေါင်းများစွာဈေးရောင်းချလာတဲ့စာသင်ကျောင်းကြီးကိုငင်းနေရောင်ကလွယ်ပြီးဘာမှမတတ်နိုင်ခဲ့ပါဘူး။တေးတဲ့ရှေးကပိုခက်ခဲနေတဲ့ကာလမှာသူတစ်ချိန်မှမစင်စားဘူးတဲ့ကုန်စင်ရောင်းချသူတယောက်ဖြစ်ရင်းဆိုင်ဖက်တန်းနေခဲ့ရပါပြီ။ ရှောက်ကြားသားမရှိဘဲသမီးနှစ်ယောက်နဲ့တူဘွားကိုလှုပ်ရှားရုန်းကန်ဖြတ်တန်းနေတဲ့အသက်50ရွယ်ရှိတဲ့ဒေါ်သင်္ကြီးတယောက်ဘဝုံမြုံနယ်တဲ့ကစာသင်ကျောင်းတစ်ခုမှာကျောင်းဆေးရောင်းချလာတာနှစ်ပေါင်း30ရှိပါပြီ။ဒါကြောင့်ရက်ွက်ထက်ကကလေးတွေဟာကျောင်းတက်ခေါင်းလောင်းထိုးတန်တဲ့အတူသူ့ကိုတွဲသိနေခဲ့တာကြပါပြီ။ညီမပြီးမှာကိုဗစ်ရောဂါပိုးဖြစ်ပွားခဲ့တဲ့အချိန်မှာတော့ တော့တင်ကြီးရဲ့ဘဝတစ်စိချိုအလောက်ကံအပြောင်းလဲတစ်ခုဟာစတင်ခဲ့တာပါ။သူနှစ်ပေါင်းများစွာဈေးရောင်းချလာတဲ့စာသင်ကျောင်းဟာကိုဖိရောဂါပိုးကြောင့်ပုံမှန်ကျောင်းဖွင့်ချိန်မှာပိတ်ထားရတာကြောင့်ပါ။အဲကျောင်းသေးရောင်းလာတော့20နှစ်ကိုနှစ်ရှိသွားပြီ။အလကနှစ်ဒေါ်ဘုံကျောင်းမှာရောင်းပါတယ်။ကလေးတွေကတော့အယောက်တစ်နှစ်ကိုဆိုရင် 900ကျော်တထောင်နီးနီးတော့ရှိပါတယ်။အဲကလေးတွေနဲ့ရောင်းချစားတာပါလေ။ပြီးတော့ဟိုအကျောင်းပိတ်တဲ့ခါကျတော့အေးအေးရောင်းတယ်။အေးအေးရောင်းတော့မိုးရင်းရောက်သွားတယ်။မိုးရင်းရောက်သွားတော့ဝသားတို့တို့ရောင်းတယ်။ဝသားတို့တို့ရောင်းပြီးတော့ကိုဗစ်တွေဖြစ်တဲ့ခါကျတော့နှေကင်းဘက်ကျတော့လူအပြင်းမထွက်ဘူး။အပြင်းမထွက်တဲ့ခါကျတော့စားဝတ်နေအတွက်အခက်အခဲဖြစ်တယ်။အဲ့အတွက်ကြောင့်ကုန်စင်းကိုပြောင်းပြီးတော့ရော
မကြနိုင်ဘူးလို့သိထားပေမဲ့တကယ်လက်တွေဟာပိုပြီးခက်ခဲတယ်ဆိုတာဒေါ်တန်ကြီးတယောက်လုက္ကရင်နဲ့ပဲပိုသိလာပါဗျာ။နှစ်ပေါင်း30ကြာလုက္ကန်ခဲ့တဲ့ចောင်းစီရောင်းချတာထက်ဝတ်သားတို့ရောင်းချရတာပိုပြီးခက်ခဲတယ်ဆိုတာဟောပါဒါကြောင့်လဲဒုတ်ထိုးဆိုင်ကိုပိတ်ပြီးကုံစင်းရောက်ဖို့ဆုံးဖြတ်ခဲ့တာပါဝတ်သားဒုတ်လို့ဆိုတာမစားဘဲနဲ့နေလို့ရတယ်လေဟိုကုံစင်းဆိုတာစားကုန်ဖြစ်တဲ့အတွက်ကြောင့်ဒီအစားအစာမစားဘဲနဲ့နေလို့မရတဲ့အစားအစာဖြစ်တဲ့အတွက်ကြောင့်ဒီကုံစင်းဆိုတာကိုရွေးလိုက်တာပေါ့ရောင်းဝယ်ရတာဘယ်လိုပြောမလဲဆိုတော့အရင်တော့လို့တော့မကောင်းဘူးပေါ့နော်အခုဆိုလို့ရှိရင်ဟိုနည်းနည်းပပလောက်ပဲတိတ်ပြီးတော့ဟိုနေ့ဖြစ်ရတယ်အစင်ပြေလားကြီးရဲလို့တော့မရှိဘူးပေါ့နော်ကယောဂကလာတွင်မှာသူ့အနေနဲ့ကြုံတွေ့ရတဲ့အခက်အခဲဆုံးကတော့တွားရေးလာရေးပါပဲ။ယောဂဘူးရှိသူတွေထွက်ပေါ်ခဲ့တဲ့သီရိမင်္ဂလာဆေးကိုနေ့စဉ်တွားလာရမှုအတွက်စိုးရိမ်မှုတွေရှိနေပေမဲ့လည်းဝိုင်းရေးကြောင့်သူ့အတွက်ရွေးချယ်စရာမရှိပါဘူး။သီရိမင်္ဂလာတွားတာအခက်အခဲတော့ရှိပါတယ်။ဟိုကိုးတွေ့ရဆိုတော့ကိုလည်းလုံခြုံအောင်ပေါ့။အဲ့လိုမျိုးတွေပေါ့။တွားရတာပေါ့။ဟိုမက်ဆိုတွေတက်တာရတယ်ပေါ့နော်။အဲ့လိုမျိုးလေးကဟိုကိုယ့်အတွက်ကောမိသားစုအတွက်ကောပါကကွယ်တယ်ပြီးတော့အသွားရတယ်ပေါ့ကိုတည်းကအစင်မပြေတော့ဈေးတယ်ဆိုတော့ဟိုရက်ွက်ကဟိုမရှိစင်းရတဲ့ဟိုကစရင်ဝင်ပေါ့အဲအဲ့ဒါလေးလည်းထောက်ပံ့တယ်ပေါ့နော်အဲ့ဒါလည်း3ခါလောက်ရပါတယ်2000 2000နဲ့3ခါလောက်ရပါတယ်အချိန်ရကုံစင်းရောင်းချတဲ့အလုပ်ကိုပြောင်းလုပ်နေရပြီမယ်လေသူနှစ်ပေါင်းများစွာရောင်းချခဲ့တဲ့ကြောင်းပုံစီတန်းနဲ့ကလေးတွေကိုအမြဲတည်းရတယ်လို့ဒေါ်တန်ကြီးတယောက်ကဆိုပါတယ်။ဒါကြောင့်မို့လဲကက်ယောဂအခြေအနေပြန်ကောင်းလို့စာသင်ကျောင်းတွေပြန်ဖွင့်ရင်မူလအလုပ်ကိုပဲပြန်လဲလုပ်ကင်ဖို့ဆုံးဖြတ်ထားပါတယ်။ခ
kuro thotengi dia, tasing nere chong go ngebi, the chenga chong te kong long tuta niguda, pe ching pianya mule, sura, yongi, twini, seba ve. Chenogaro, keep home, ma. Nye pianlo jam, yamata yongo sing, beat her at Malaysia and Yamashi at Yamu in Yamananga, that the town choregani, Jama in Macone drine, go in sound there. တရားမဝင်မြန်မာလို့သားတရားကျော်ကိုအော်တိုဘာလ15ရက်နေ့မှာပြန်ပို့ဖို့ရှိနေပါတယ်စာကြည့်ပြပို့ထားပါရှင်နေ့ပြန်လို့ကြောင်းမြန်မာတန်ရုံကိုဆွန်လောက်ကုန်ပိုင်းကစာပေးဆင်းပေးထားတဲ့မလေးရှားနိုင်ငံရှိတရားမဝင်မြန်မာနိုင်ငံသားတပေါင်းကျော်တွေကနေဂျမိုင်းမကောင်းသူတွေနဲ့ကိုဝင်ဆောင်တဲ့တရားမဝင်မြန်မာတရားကျော်ကိုမလေးရှားဆွေးရတဲ့တန်ကြီးကိုကွန်းလို့ခွင့်နဲ့အော်တိုဘာ15ရက်နေ့ပြန်
ตัวเตียสกูยาวไปชีดเลยไอเตียสกูยาวกว่าสังหารยันนี่เลยมาโหเลยเนี่ยยังปกป้องแล้วก็ซีเรนี่แล้ววะเนาะเขาเด็ดที่เชื่อมาเราแต่ก็รู้จักมาไอแค่แค่เพื่อรู้ผู้บริเดือดลิงอาเซียเอาดอกชีดเลยโอ้วะเนาะว่าการเราตัวเราตัวเราโอ้อิมิเกชันตัวบริเดือดแทนที่สาวสเปเชียลไปยังดีว่ากันเลยยี่บอเทปีอัลลูอัลลูสันเดมิโอเลยบอกนะ ตอนที่เกลือขึ้นบ่เนาะตัวนั่งเงี้ยอุบลียาโอ้ตอนที่ต้องเตียทั้งแต่ที่ต้องดองบ่สเปเชียลไปเรียนนะสอไปดูตอนที่ต้องดองเกลือขึ้นยากเลยบ่เนาะเตียสกุยออกไปแต่เมื่อที่ฮัสกุยออกเสร็จแล้วเนาะมันเป็นเพียงผู้ที่จะมาเอาแรงเปลี่ยนตัวเราเอาเปลี่ยนตัวเราเอาเนี่ยลูกชอบเลยดูรสชีเลยดูรสเสียงที่จะเราเดียวบ่เนาะลิชาในเงี้ยเดียวมันมีมาในเงี้ยนาฬิกาเปลี่ยนเลขคนไหนมั้งลิชาสุยาเอ็ดตอนที่งูริงกิตต้องนั่งเกลือขึ้น
ဒီမကောင်းသူတွေနဲ့ကိုင်းဆောင်တယ်ရင်မှာအပါကျန်သူတွေအတွက်တော့ကင်းလို့ခွင့်မရရှိသေးတာပါဒါကြောင့်ကျန်တရားမှွင့်ဖြစ်နေတဲ့မလေးရှားနိုင်ငံရှိမြန်မာနိုင်ငံသားတွေတရားဝင်နေရာပြန်ခွင့်ကခက်ခဲနေသေးပဲလို့မလေးရှားနိုင်ငံပြည်နယ်မြို့အခြေစိုက်ဌာနကုသလနိုင်ကိုညွှန်မှုတင်ဥက္ကဋ္ဌကပြောပါတယ် ဘယ်လိုမျိုးလဲကျွန်တော်တို့မြန်မာကအခုလုပ်တယ်ပြန်တော့လုပ်နေကြပါပြီလုပ်နေကြပြီဆိုပြီးဒီရှိုးတွေလေးကြတယ်မလုပ်ရတယ်လည်းရှိပါတယ်ဒါကျွန်တော်တို့မမြင်တွေ့ရတဲ့ပိုင်ပေါ့နော်ရှိုးတွေတကယ်ခက်ခဲဖြစ်နေတာလည်းရှိပဲရှိုးတွေကြတော့ဟိုပြန်မရတာတွေပေါ့နော်ဒီပြန်ကြွေမဲ့လည်းလုပ်ရှင်လည်းလုပ်မပေးတာဝန်တော့ပေါ်တယ်ဆင်မပြေနောက်ပြန်ဖို့ကြတယ်ဆင်မပြေအဲ့လိုတွေလည်း
လူရတဲ့အားလေကျွန်တော်တို့ကုညီပေးမယ်လောက်ပဲရပါတယ်။မလေးရှားနိုင်ငံဟာမြန်မာနိုင်ငံသားဒုတိယအများဆုံးရွှေ့ပြောင်းလုပ်ကိုင်ရဖြစ်ပြီးတရားဝင်လုံသားသုံးသိန်းလောက်ရှိပြီးတရားမဝင်နေဆိုရင်မြန်မာနိုင်ငံသားစုစုပေါင်း၅သိန်းလောက်ရှိနေတာပါ။မလေးရှားအစိုးရတည်းရဲ့တရားမဝင်ရွှေ့ပြောင်းလုပ်သားတွေဖမ်းဆီးရတဲ့ကိုဗစ်ကာလကာကွယ်ထိန်းချုပ်ရေးအခြေအနေတွေကြောင့်တရားမဝင်လုပ်သားတွေမခိုင
င်ပေးနေကြပါပြီ။သက်ဆိုင်ရာအများရန်ကိုယ်စားလှယ်အဖွဲ့ရုံးတွေမှာမနက်၈နာရီခွဲကနေညနေ၅နာရီချိန်ထိကြိုတင်မဲ့တွေစတင်ပေးနေကြတာပါ။ကြိုတင်မဲ့တွေပေးရမှာ social distancing တွေအပါအဝင်ကိုဗစ်ဆိုင်ရာစီကံသတ်မှတ်ချက်တွေနဲ့အညီမဲပေးနိုင်ခဲ့ကြပြီးအဆင်ပြေပြေမဲပေးနိုင်ခဲ့တယ်လို့နယူးယောက်မှာနေထိုင်တာအနည်း20ကျော်ကြာပြီဖြစ်တဲ့မတ်ဝေဝေနိုင်ကပြောပါရယ်။အဲ့ဒီနယူးယောက်ကကိုယ်စားလှယ်ရုံးမှာတော့မဲပေးတဲ့ကြိုတင်မဲစင်းစုစုပေါင်း600ကျော်လောက်ရှိတယ်လို့သိရပါရရှင်။